ဘာလို့ဝဲမင်္ဂလာညချမ်းနေပါခင်ဗျာမြန်မာတရားဇလံများစီတင်ကနေပြန်လည်လို့ကြိုဆိုလိုက်ပါတယ်ပညာတင်ဆက်ပေးမယ်ပရလောကဇလံကတော့မဖဲဝါနဲ့အလောင်းခိုးထုတ်တဲ့ညဆိုတဲ့ပရလောကဇလံကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်မြန်မာနိုင်ငံကိုဗြိတိရှ်နယ်ချက်တွေအုပ်ချုပ်စဉ်ကာလကဇလံလို့ပြောပြမှာပါမြန်မာနိုင်ငံအောက်ပိုင်းဒေတာလေးတခုမှာတော့ထူးဆန်းတဲ့အမှုတွေတခုဖြစ်ပေါ်လာခဲ့ပါတယ်အောင်စင်းဆိုတဲ့ယောဂလာသာအဲ့ဒီလူတယောက်ကမြစ်ချိုးတော်ရောင်ဝေယုံတော်တွင်မှပို့ထုတ်ပြီးတော့အသက်ပြောင်းနေခဲ့ရာအောင်စိန်သေးတဲ့တဲ့ရင်ကိုတကြီးဦးဝပါစီကိုလာရောက်ပြောဆိုသူကတော့အောင်စိန်ရဲ့ငယ်ပေါင်းပေသည်ဆိုတဲ့သူဖြစ်ပါတယ်။ဟေးအောင်စိန်ရွာပြင်ကဝါတော်ရောက်မှပို့ထုတ်ပြီးဆုံးပြီဟုတ်လားဟမ်ပေသည်။ဟုတ်တယ်တကြီးကကျုပ်လည်းတစ်ဖက်ရွာကလုံးတင်စီကိုတော်မလို့ရွာကနေထွက်တော့ဝေယုံတော်ထဲမှာအောင်စိန်လောင်ကိုတန်းတွေ့တာပို့ထုတ်ကြတော့တေချာလောက်တယ်ဗျ။မျက်နှာတစ်ခုလုံးကပြာနှမ်းနေတာပဲ။ဟေးပြဿနာပဲကွာတခြားဘသူတွေသိတယ်လဲကျုပ်လည်းမသိဘူးဗျတွေ့တူချင်းတကြီးစီကိုတန်းလာခဲ့တာဘသူမှတော့ပြောမပြခဲ့ဘူးဘာဖြစ်လို့လဲတကြီးပေတီကအဲ့လိုမေးလိုက်တော့တကြီးကလည်းဘာရဲတော့မဟုတ်ဘူးကွာမတော်လို့တစုံတယောက်ကအောင်စိန်အလောင်းကိုရွာထဲကိုသွင်းလာမှဆိုလို့ကွာအဲ့ဒါကြောင့်မင်းကိုမေးတာဗျာအောင်စိန်ရဲ့အလောင်းကိုရွာထဲကိုသွင်းလို့မရဘူးဟုတ်ရဲ့လားအေးရှဲလူကြီးတွေပြောတာကတော့ရွာမင်းမသေးတဲ့လောင်းကိုရွာထဲကိုသွင်းရင်ခိုက်တက်တဲ့ငါကိုယ်တိုင်တော့မကြုံဘူးကွာဟုတ်ကဲ့ပါတကြီးဒီကမှတကြီးလည်းသူ့ရဲ့တာဖြစ်သူထုံးရှင်နဲ့တူတူတူတော်မောင်အောင်မောင်ကိုလှမ်းခေါ်ပြီးတော့ကဲထုံးရှင်နဲ့အောင်မောင်မင်းတို့နှစ်ယောက်ရွာထဲကလူငယ်ကလာသားတချို့ကိုခေါ်ပြီးရင်အောင်စိန်လောင်းကိုရွာပြင်တင်းကျင်းစီရမှာပဲစင်ထိုးဖို့ပြင်ကွာကြလားဟုတ်ကဲ့ပါတကြီးဦးဝပါတို့သူရံမိန်းနဲ့ဆုံးမှာပဲထွန်းရွှေနဲ့အောင်မောင်းလဲခြံဝန်းထဲကနေခတ်တတုတ်လေးဖကောသွားကြပါတယ်။တကြီးကတော့သူ့ရဲ့ရှိမှအတင်းချထားတဲ့ရေနေခရလေးတွေကလက်ဖက်ချောင်းနိုင်နိုင်ခတ်ထားတဲ့ရေနေချမ်းလေးကိုတဖူဖူမှုတ်တောက်ပြီးတော့ကြံခဲ့ပါတယ်။သူ့နာမည်ကပြည်ကြီးလို့ခေါ်တယ်။နာမည်နဲ့လူလိုက်ဖက်လာတယ်လို့လဲပြောစရာပင်မရှိဘူး။တေဝါလုံးနဲ့အဆင်မပြေတာတေဝါလုံးကလည်းမျက်မုံကျုံနေတဲ့လူပေလူတွေတယောက်ပါ။ပြည်ကြီးဆိုတာထက်ပြည်ကြီးဆိုရင်ပို့ပြီးတော့တဲ့တော့လိမ့်မယ်ပြည်ကြီးကိုတွေ့လို့တွေ့ညာဘယ်မှမရှာနဲ့ရွာလေးကထန်းတော့နဲ့လူငယ်ကလာသားတွေဝိုင်းစုဝိုင်းစုလုံးနေကြတဲ့ကြက်ပွဲတွေမှာသူ့ကိုတေချာပေါက်တွေ့နိုင်ပါတယ်အဲ့ဒီတပံပြည်ကြီးကတစောက်ထိုးပဇောကန်တမဖြစ်တယ်ဒါကြောင့်ရွယ်သူကလာသားချင်းတော့တချို့ကသူ့ကိုအပေါင်းအသင်းမလုပ်ကြဘူးဒါပေမဲ့သူ့ရဲ့အကျဉ်းဆုံးများကတော့ပြန်ပြီးတော့ပြန်လာနိုင်မွဲလုံးဝမရှိဘူးချက်ပေါက်တော့ကွာညမထိုင်းရီတမျိုးလောက်ချပီးစမ်းကွာပြည်ကြီးတရားအားလေးချလိုက်တန်ကြီးနဲ့ထန်းတော်ပိုင်ရှင်မြတ်မောင်ကိုလှမ်းပြီးတော့အော်ပြောလိုက်ပါတယ်ပြည်တော်သူ့ရှိမှချလာတဲ့မင်းအိုလေးတွေကထိုင်းရီတမုတ်ကိုခတ်ပြီးတော့စုခနဲ့မောလိုက်ပြန်တယ်လူကလည်းအတော့ကိုထွေးနေဟန်လည်းရှိတယ်သူ့ရဲ့တောက်ဖို့တောက်ဖက်ဖြစ်သူချက်ပေါင်းကတော့ပြည်ကြီးကိုပြုံးပြီးတော့ကြည့်တယ်မင်းကအတော့ကိုတောက်နေတာပဲနော်ပြည်ကြီးဒီလောက်ကတော့အပြည့်မှချက်ပေါင်းရပြည်ကြီးအဲ့လိုပြောလိုက်တော့ချက်ဖောင်းလဲစောတကတက်ပြီးပြည်ကြီးရဲ့အနာဟောင်းကိုစောတဲ့စကားတစ်ခုကိုမထက်မဖက်နဲ့ပြောလိုက်ပါတယ်ဒါတော့မှဟိုတလောကတကြီးသားထွန်းရွှေနဲ့ထန်းရီတိုင်တောက်တာမင်းရှုံးနေတော့ပြည်ကြီးငါမှတော့အံ့ဩလို့ကိုမဆုံးဘူးကွာဒီကောင်ထွန်းရွှေကလည်းအတော့ကိုတောင်းနိုင်တာကွာဒီကောင်မှပြည်ကြီးလဲသူ့ရဲ့ရင်ဝင်ထဲမှာပိုက်ထားတဲ့တိုက်ချက်ကြီးကိုပုတ်တက်ပြီးတော့ရည်ကြည်ကျင်းနဲ့အဲ့ဒီတုန်းကငါရင်ပြည့်နေလို့ကွာမဟုတ်လူကတော့ထုံးရွှေထန်းစင်နဲ့ပြန်ရမှအဟုတ်ပဲတိလာချက်ပေါင်းပြည်ကြီးနဲ့ချက်ပေါင်းလေထန်းရီလေးမော်လိုက်ထွေရလေးမပြောလိုက်နဲ့ဟန်လေးကြနေရဒီချိန်မှာရွာတဲကတန်းအောင်တို့ဖွဲ့တွေထန်းတော်တဲကိုဆက်ဆိုင်မိမဲ့ပဲရောက်ရှိလာခဲ့ပါလေတန်းအောင်ရဲ့လက်ထက်မှာလေတိုက်ချက်တကောင်ကိုပိုက်ထားတယ်မဇက်ကလည်းတွတ်ပြောနေရဘာလို့ပြောနေရလဲဆိုတော့ပြည်ကြီးတို့မကြဘူးအဖေဖေးနီးလာတော့မှကြက်ပွဲအကြောင်းပြောနေရကိုကြားလိုက်ရတယ်တဲ့အောင်လေထမ်းမင်ရေကြကြအောင်မှာခင်းထားတဲ့ဖြာစုပ်လေးပေါ်ထိုင်ပြီးတော့မြားမောင်စီကိုထိုင်းရင်လှမ်းပါတယ်ပြီးတဲ့နောက်သူနဲ့အသင်းပါလာတဲ့အပေါင်းအဖော်တွေကိုဆော့ဆော့ကသူတိုက်လာတဲ့ကြက်ပအကြောင်းကိုဆက်မျိုးပြန်တယ်မကြည့်နဲ့လိုက်တာကွာတဲ့အောင်ကအဲ့လိုစတင်ကျင်းဝလိုက်တော့သူနဲ့တူပါလာတဲ့ညံဘွားဆိုသူကမင်းမကြည့်နဲ့လေကွာမင်းတက်ရှုံးတာကတော့လက်ခံလိုက်အမှန်တကယ်ကရှုံးရမှာငါမဟုတ်ဘူးကညံဘွားဒီကောင်တကြီးသားထွန်းရွှေလက်ကောင်
ချောင်းမှာပတ်စံလေးရှိတယ်ဆိုပြီးတော့မျိုးကနေကြက်အားဒုစရီဝယ်ပြီးတော့သူ့ချက်ကိုကျွေးထားပုံရတယ်ကြက်အားဒုစရီဆိုတာရှိလို့လားကွာငါလည်းမသိဘူးလေကွာလောလောဆယ်မကြည့်နေတာပဲသိတယ်နောက်တစ်ခါကျုံမှဒီကောင်းချက်အိုးပွင့်သွားအောင်လို့ခုတ်ပလိုက်မယ်ကဲပါကွာတော်တော်တော်ကြက်ရှုံးဝင်မယ်ထိုင်းရီဘူတော့ငါပေးနိုင်ပါလိမ့်တယ်တန်ရောင်တို့ဝိုင်းကကြက်ဆိုတဲ့တန်ကိုကြားလိုက်တော့ပြည်ကြီးနဲ့နေမတိတိုင်မသာဖြစ်သွားတယ်ဒါကြောင့်ပဲတန်ရောင်တို့ထိုင်နေရဝိုင်းရင်းစီကိုတွားပြီးတော့ဟဲ့ကောင်ကြက်ဝိုင်းကဘယ်မှာရောကွာအခုကောင်ရှိသေးလားဟမ်ဟေးပြည်ကြီးရွာထဲကပိနေပင်ကြီးအောင်ပါကွာအခုတော့တိမ့်သွားပြီလားမသိဘူးထုံးရှိကတော့အဲ့ဒီမှာတကောင်နဲ့ဇောင်းကြွနေတာငါကတန်ရောင်အဲ့လိုပြောလိုက်တော့ပြည်ကြီးလည်းချက်ချင်းပဲချက်ပါတို့အခုပဲရွာထက်ကကြက်ပွဲကိုတွားရအောင်ကွာဒီလိုဆိုကသူ့ရဲ့တိုက်ချက်ကြီးကိုပိုက်လို့ချက်ဖောင်းတဲ့အတူထန်တော်တဲကနေထွက်လာခဲ့လိုက်ပါတယ်ခုတ်ထားကွာဖေးသားကြီးလောက်လိုက်စမ်းဟာထိပ်ပြီကွာဒီဘွဲ့အញ្ញံဆုံးပဲကွာခုတ်စမ်းပါကွာပြည်ကြီးရဲ့ချက်ကလည်းမခက်တယ်လို့ထုံးရှိရဲ့ချက်ကလည်းမာလာပါတယ်ပေါ်ကြီးပြိတ္တတွေကတော့ပြည်ကြီးတို့အပါအဝင်ကလသာဆယ်ယောက်ခန့်ရှိလိမ့်မယ်လက်ခုပ်လက်ဝါးတွေကအားပေးနေသူတွေဘသူကျက်ရှုံးမလဲဆိုတဲ့စိတ်ဝင်စားနေသူတွေစသဖြင့်ဒီကျက်ပွဲကိုစိတ်ဝင်စားအားပေးနေကြတယ်ခြေမို့သူကမဟုတ်လေမို့သူကမဟုတ်နဲ့ဈာမသူတပြန်ငါတပြန်ခုနှစ်ရဲ့ကျက်တွေကလည်းလေဆံမိုးတွေထောင်းနေရဟာပြည်ကြီးရဲ့ကျက်ကတော့မျက်စိတစ်ဖက်တိသွားပြီကွာမှန်ပါတယ်တကြီးသားထွန်းရှိရဲ့တကျက်လှမ်းအခတ်မှာပြည်ကြီးရဲ့ကျက်ညာဘက်မျက်စိတိကစီးပင်ကိုပြေးတယ်။ပြေးကြီးကလည်းဒီချင်းရကိုမြင်တော့ပြေးထွက်သွားတဲ့သူ့ရဲ့ချက်ကိုချင်းနှောင်းကနေကောက်လိုက်ပြီးတော့ပိတ်နေပင်ကြီးနဲ့သုံးလေးချက်ဆင့်ကကိုင်ပြီးတော့ရိုက်တက်ပြက်လိုက်ပါတယ်။ချက်ပွဲကြည့်နေသူတွေကတော့ပြေးကြီးရဲ့လုံရကြောင့်ပဲပါးစပ်အဟောင်းသားဖြစ်သွားတယ်။ဟာပြေးကြီးထွီတုံစားမရတဲ့ချက်။ပြေးကြီးကလည်းချက်အသေးကောင်ကြီးကိုကိုင်ပြီးတော့မြေကြီးပေါ်ကိုဒရွေးတစ်ချက်ထွေးတယ်။စောစောကထိုင်ရင်မှုကလည်းကောင်းကောင်းနဲ့မပြေးသေးတကြီးသားထွန်းချေကတော့ပြည်ကြီးဖြစ်ကိုကြည့်ပြီးအောင်းနိုင်သူတယောက်လိုပဲခေါင်းမော့ရင်ကော့ထားပြီးတော့ခပ်ပြုံပြုံလုပ်နေရ။ကြက်ဝိုင်းကကြည့်နေတဲ့တချို့လည်းပြီးဆုံးသွားပြီမလို့အရှုပ်ရှုပ်ပြန်သွားရ။ပြည်ကြီးနဲ့ထွန်းချေတို့လူတစုသာကြင်ခဲ့ပါရယ်။ကဲပြည်ကြီးဒီတစ်ခါလဲမင်းချက်ရှုံးမြန်ပြီကွာ။တော့စမ်းမထွန်းချေရ။မင်းချက်သာကန်ကောင်းသွားတာ။ပြည်ကြီးတယောက်လက်သီးကိုတင်းတင်းဆုပ်ကလိုက်လို့ပြန်ပြောတယ်။သူ့မကျင်တဲ့တာကလည်းထွန်းရှိတည်တယ်ဒါပေမဲ့လူတပတ်သားကိုဒေါသဖြစ်အောင်ဆာနာရတာထွန်းရှိရဲ့ဝတိလည်းဖြစ်ပုံရတယ်ပြေကွာမင်းချက်ကတော့ကံမကောင်းလို့တေချာပြီဟုတ်တယ်မလားပြေကြီးတေတာကရောပါဆက်လဲကွာငါထိုင်းရင်တောင်းရင်အမီးတောင်ရသေးတယ်ဒီခါမှာတကြီးသားထွန်းရှိကထရေဆိုမှသတိရတယ်ဟိုတလောကထရေတော့ပြိုင်တာလဲမင်းရှုံးခဲ့တေတာပဲမင်းကတော့လေငါကိုနိုင်ဖို့၁၀နှစ်၁၀နှစ်လောက်ကြိုးစားအောင်ပြည်ကြီးပြည်ကြီးလက်အနာဟောင်းကိုပြန်အစွားခံရတာမလို့တောက်ချက်ကိုခပ်ပင်းပင်းခောက်ပြီးတော့မင်းသိတ်ကံကောင်းတဲ့ထင်တယ်ပေါ့ဟုတ်လားဟန်ထွန်ရွှေဒီလိုမိလိုက်တော့ထွန်ရွှေကခနဲ့တက်တက်နဲ့ပြန်ဖြေတယ်မှန်တယ်ကွာအေးဒါဆိုမင်းနဲ့ကနဲ့ဘသူမှမလွေရတဲ့လောင်းစားတစ်ခုလောက်ကြမယ်ဘယ်လိုလဲမင်းစိန်ရလားစိန်လိုက်စမ်းပါပြည်ကြီးအားမင်းငါကိုနိုင်မယ်ထင်ရင်လေမနေ့ကရွာပြင်ဝရုံတော်မှာပို့ထည့်ပေးသေးတော့လေအောင်စင်ကိုမင်းသိတယ်မလားအေးအထာပါဖြစ်လေငါနဲ့ကိုအောင်မောင်ကိုရိုင်ရွာထဲကလူတွေနဲ့ရွာပြင်ဈေးမှာသွားပြီးတော့အလောင်းစင်လုပ်ပေးခဲ့တယ်လေဒီကောင်မှပြည်ကြီးကဆက်ပြပြမှုရနဲ့မင်းအဲ့ဒီလောင်းကိုရွာထဲကိုခိုးသွင်းရလားပြည်ကြီးရဲ့အမှတ်မတင်စကားကြောင့်ပဲထုံရွှေလေမျက်စိမျက်နှာပြတ်သွားတယ်ဟာဟိတ်ကဒီလိုလောင်းစားတော့မလုပ်ချင်ဘူးကွာတခြားဟာမင်းကြိုက်တာပြောတော်သမထွန်ရွှေမင်းသွေးနှစ်လာကြည်လားတတိကြောင်လာလားယောက်ျားဆိုတာဘယ်တော့မှနောက်မဆုတ်ရဘူးကွာဒီခါမှထွန်ရွှေကလည်းကဲငါ့ကိုပြောရအောင်မင်းကရောခိုးသွင်းရဲလို့လားမင်းစားရှင်လောက်လိုက်မင်းလုံနိုင်ရဲ့ငါတသက်လုံးထိုင်းရေကိုခံလိုက်မယ်ကွာကြိုက်ပြီလေကွာပြည်ကြီးဆိုတဲ့ကောင်ကသွေးလည်းမနှဲဘူးကွာတတိလည်းမကြောက်ဘူးမင်းစကားတော့မင်းတီးပါစေနှစ်ခါမပြောဘူးပြည်ကြီးဟေးဒီညမှာပဲအောင်စိန်လောင်ကိုငါရွာထဲကိုတွင်ပြမယ်ဒီလိုနဲ့ပဲပြည်ကြီးနဲ့ထွန်းရှိတို့အခြေတင်ပြောရင်းနဲ့လမ်းခွဲလိုက်ကြတယ်မှန်လားမှားလားဆိုတာကိုလည်းပြည်ကြီးမစင်စားလို့ပွဲတိုင်းရှောင်းလာခဲ့တဲ့တကြီးသားထွန်းရှိကိုဒီတစ်ခါတော့သူ့အနိုင်ပိုင်လို့တယ်ဒါကြောင့်အခုလိုဆွေးရလာတဲ့အလောင်းစားကိုသူ့စိန်ခေါ်လိုက်ခြင်းလည်းဖြစ်ပါတယ်
ชาวบ้านมาเตะส่งตัวเลยเอาเสียงร้องโง่ชาวเรือก็ตื่นมาก็ไปรูปแบบผิดหลังไม่สุดอะไรตัวมันตีบุแต่แกรู้ตีกันไม่สุดเลยตัวที่ร้องซาโก้น้องส่งมาไม่หูตากันหรอกเมื่อกี้เลิกกันไปเลยปะพี่จีไม่หากะห้องมาเลยลูกสามกว่ามันตัวตะคุกคุกพี่กงยังกงลุงกูจูนเฮกงมาให้ก็ชาวพ่องอ่ะส่งอยู่ในจีนเปล่าเลยเดี๋ยวจะมาชาวพ่องยาตีนี่เลี้ยงร้องอ่ะทุกคนพามยาลงในมาเลยกว่า ลูเรก้าเลิกกันแต่อายุตีนี่จ้าละพี่ลาแต่แม่งาตาวิญญูเมย์ชงยาวๆแก่ยาวกว่างาก้าเสียบุลูกยอดละกว่าแล้วก็ไม่เล่นทุ่งสีลูเว่ตื่นที่นี่เด็กก็งาจะไม่ไล่มาละเฮ้ยงางาไม่ไล่เหี้ยวกี่จีไม่บอกกว่าไม่มาไล่เลยงาเดียวเหตุต่อเมย์กูนี่เล่นสาวมิสโรแม่มองท่านออกมาเว่เชิงตัวพี่ชงยาวกว่าเดี๋ยวจีเนี่ยจะบอกเลยที่ลูกได้เมย์งาแม่มองเหี้ยท่านอสิโก จะเอาเงินไปแผ่นเปลี่ยนตัวอะไรจ้าเลยไอ้นี่ก็ท้าพี่จอดเนี่ยเต้าจ้าเนี่ยจอยพงจ้าง่ะโอมังเข้าแต่กูจะดีดีกูพี่จีก็ชอบมาที่เราด้วยงานเนี่ยได้น่าจ้าเลยอะไรพี่จีกูจะดีดีกว่าชอบพงที่เราเปล่าเลยอ่ะพี่จีก็เลยให้เรื่องมูลูกาเล่เอ็มมงสมานเนี่ยสบายดีเลยชอบพงยาไม่กังวลว่านานาวาสุดาแต่กังวลเรื่องมาทัดดากว่าน้องพี่รอกูจะง่ะเกณฑ์มาเลยก็เลย ไอ้ที่เราไม่เข้าบุโตจ้างาหลงงูโคตรหลานามีลูกไปทุ่งเขามาคู่ไปพี่นี่ไหมฮะไอ้ที่ก้ามีหลงงูชัวร์ได้กูยาวตัวหลานนายเองไม่นายมีกว่าพานานาบอกว่ามันกังวลว่าได้จังงูพี่อันนี้อะไรเป็นเจ้าบุล่ะชาวพงอ่ะไอ้ลูกพี่รอกังเกิดไม่เมื่อจีกูจีก้าแต่ด้วยกูกูกันไม่เอาอยู่ชาลีไปเลยโตจ้ามาชาวพงยาไม่ก็ได้กูดีแต่ที่สุดแต่ยังมางานหนาเราแกยังไม่เข้าบุกว่า ไม่ได้ว่าเลยพี่จีพี่จีกว่าพี่จีพี่ว่ากว่าไม่งั้นไม่มาเว้ยวันนี้องกว่างาเองงางาจีจังทากูอยู่ตัวอะไรอยู่ไหมไม่ดีกันในสาวเนี่ยฮะมันในผู้กว่าคู่กี้คู่ขาตัวนี้กันเลยโปรเลยมันในผู้กว่าไม่ต้องงาเลยเอ็มเปียนาร์เราไหมไม่เอากว่าละดูดูเปียนยาไหมแล้วมาประตูดูด้วยเป็นประสาทมาสาวเนาะงาป้าหัวพี่พี่เราใหญ่เปียมาไม่ว่ากว่าไม่ว่าตัวนี้เว้ย เบี้ยจีเนี่ยจะบอกเลยย้อนเลยหลังสงครามที่เนี่ยมาหลังคนไล่บาร์เลยเบี้ยจีก็ยินดีด้วยนะเอาสามโมยาท่านยิ่งบาปเสียสุดละกันเลยเอ็งก็ยอมรอเบี้ยจีที่เอาตัวเองเนี่ยมาทุ่มทารีงั้นจีเดาทั้งหมดสุดทวีรอเอเชียกูเปียมาทายเองพ่อยิ่งเจ้าเงาอุโมงค์เข้าแตงโอท่านยิ่งตอบไปรอน่าสนใจบาร์เลยขณะจะมารอโอมังเข้าแตงสัตว์จะติดดีก็จะต้องนอนเนี่ยทับบ่อละกันเลยเมียจีมาทุ่มใส่ทารี งั้นจีนเอาไปสิ่งก่อนส่วนใหญ่กันเองไม่แน่งาโร่ด้วยชาวบ้านทุ่งเชียร์ที่ลูกที่ดูแลอยู่ในป่าเลยเยสิเดมันตัวเนี่ยต้องมีเจ้าหน้าที่ไปไหมอาจจะงอสาวยังต้องในกันเลยเปียจีเดียวอาจจะก็ยังทุ่งในบีทำไมวายยังตัวบ้านยังอาจจะต้องมาไปบีตัวเยสิเลนี่ก็มาเปียวไทยนั่นเองมองอยู่เท่ามาถ้าใครทำอะไรลุกยากันโร่ชาวบ้านสิ่งก่อนจะอยู่ในอุดีตัวบ้านเลยอาจจะงาเนี่ยสัตว์ไหนที่ลูกว่าอยู่อะไรก็ลูกไปลุยเปียจี ชาวไทยกันเนี่ยมาโร่กันมาตรงนี้ยังไงอ่ะไอ้พี่เนี่ยเอาไปเอาดีตาเลยพี่ตาลูตัวเช่าเชื่อจุดีหนุ่ยยาวดอกบุษยงาเลยพี่นามโร่ก้าวไปทางสิ่งนี้เนี่ยไม่กินเลยดูท่าได้จ้าเลยพี่จิการ์โร่ชีตังโง่ตั้งแต่เราลองทำไปดูชาวเป็นสิ่งก็ยาวลับไปหนุ่ยกันละท้าไปจอดในยาเล็บพี่ดามโร่ก้าวเข้ามาลามิสนาจิกาแทงในตาเนี่ยแต่เช้าเช้าวุ้ยวุ้ยได้ขนาดเลยแต่บ่าวว่าเลนูเอลีก้าเป็นแบบนั้นเนี่ยมือดีกว่าไอ้พี่เอาส
ထက်ကငှက်ကြီးတောင်ဓာကြီးကိုလည်းကြက်ကြက်ပေါင်းဆုပ်ခိုင်းထားတယ်။မကြခင်မှာပြည်ကြီးကတင်းကြီးပရံအမီတဲကိုဆက်ဆိုင်ဖို့ပိုင်ရောက်လာပါတယ်။မကြောက်တဲ့သူပြီသူ့ရဲ့ခြေလန်တွေကဇေယျ OGC ကိုဦးတည်ရွှေရှားနေတော့သူတတိမထားမိတာကအစောကတိုက်တယ်လေကသူ့ရဲ့အရှိဘကဖြစ်ပြီးအခုတခါတင်းကြီးအတွင်းကိုရောက်မှတိုက်ခိုက်လာတဲ့လေကနောက်ကျောပဲစီကဖြစ်ပါတယ်။လိန်တို့ရန်လည်းမဟုတ်တယ်လို့လိန်စင်းနေလည်းဖြစ်တေဝီမြင်နေရမကြောက်ဘူးလို့ဆိုပေမဲ့လေးဝေတိုင်းမှာတော့တက်သိန်းနေဖြန်းဖြန်းနဲ့ဖြန်းကနေပဲထားသွားပါတယ်။ဇေယျနေမှာအသိထိုးထားတဲ့အလောင်းကောင်စီကိုပြည်ကြီးတယောက်ပြပြတတမြင်လိုက်ရတယ်။အလောင်းစင်းပေါ်မှာတင်ထားတဲ့စမင်တုံးနဲ့တူတစ်သားပင်ကောင်တစ်ခုအဲ့ဒီပင်ကောင်ပေါ်မှာရေးသားထားတာကအောင်စိန်အသက်28နှစ်ဆိုတဲ့ပြပြတတစလုံးကြီးတွေပြည်ကြီးလည်းဘာမှစဉ်းစားမနေပဲအခေါင်းပေါင်းကိုအသိမ့်ယူလာတဲ့ငှက်ကြီးတောင်ထားတဲ့ကလန့်က
အသာထားလိုက်တယ်ဟာလာရောက်နေသူမြင်လိုက်ရတာကပြာဟောင်းနေတဲ့အောင်စိန်လောင်းကြီးလူဘွားတုန်းကအောင်စိန်မဟုတ်ပါလေစားလို့ပြေးကြီးတွေးပြီးတော့ပါစက်ကနေလဲအောင်စိန်ငါ့ကိုခွင့်လို့ပါကွာဒီလူစုကအခေါင်းထဲကအလောင်းကုန်ကြီးကိုပခုံးပေါ်ကောက်ထန်းနေဒီလိုကောက်ထန်းတော့မှတင်းကြိုင်အတွင်းမှသာမကအပြင်ဘက်ကခွေးတွေပါရုတ်တရက်ဆဲဆဲငယ်ငယ်ထအုပ်တာကိုကြားလိုက်ရတယ်ခွေးတွေကတကောင်မိတကောင်ဆွဲကဘူတန်တွေကအဲ့ဒီညကို၆ချာအကြီးတန်းစီပါတယ်ထိတ်တန်းတက်နေတဲ့ငှက်တချို့လည်းအတောင်ဖျက်ဖျက်ခတ်ပြီးတော့ဝေးရကိုပြန်တန်းပြေးသွားကုန်တယ်လေတိုင်တော့ကတစားတစားပြင်းထန်လာတာမို့လို့တင်းကြိုင်တွင်းကအပင်ကြီးအပင်ငယ်တွေကလည်းမကောင်းစိုးဝါးဝင်ရောက်ပုတ်ကလာတယ်လို့ချင်းတို့လှုပ်ရှားလာတယ်အောင်စိန်လောင်းကိုပြေးကြီးကောက်ပြီးထန်လိုက်တော့လူတယောက်ကိုထန်ရတာနဲ့မတူရေစုံတွေရဲ့တဲ့အိတ်ကြီးကိုထန်ရတယ်လို့ဖေးဆက်တဲ့အထီးတွေလေးလံတဲ့ခံစားမှုကိုသူရလိုက်တယ်အလောင်းကြီးပခုံးပေါ်ရောက်တာသိကြပြီမို့လို့ပြေးကြီးလက်စည်ရပေါ်ကခတ်တော့ချေလန်းနေနဲ့ထွက်ခွာလာခဲ့ပါတယ်လေးတက်လိုက်တဲ့မှာတဲ့ရွချင်းပုတ်တိုက်တဲ့တန်ကပြေးကြီးနောက်ကတစုံတယောက်လိုက်လာတယ်လို့ပြေးကြီးလည်းတဲ့ရောက်ရောက်များပါလာတယ်လားလို့လက်ပြမလုံစွာလက်ကြည့်ပြန်တော့လည်းဘသူမှရှိမနေဘူးလေစိမ့်တွေခကြညာတိုက်နေရဆိုပေမဲ့ပြေကြီးကတော့ကြောက်စိတ်နဲ့တူတူတကောလုံးချွေးစီလေရွှဲနေနေရတញိုင်းထွက်ကအဖေဖေနီးလာပြီပြေကြီးရှိကိုတလန်းချင်းရှောင်းနေရကနေသူ့နောက်ကျော်ကိုပုတ်ခနဲ့ဒဇုံတယောက်ကလှမ်းပုတ်တာကိုခံစားလိုက်ရတယ်။ဒါကြောင့်ဘသူပုတ်တာလဲဆိုပြီးတော့ခေါင်းကိုတမင်လေးပြန်လှည့်ကြည့်တော့အောင်စိမ့်လောင်းနဲ့တူတူပြေကြီးလမ်းမီအောင်မလေးဆိုတဲ့တန်းနဲ့တူတူနောက်ကိုဖိန်တိုင်လဲကျသွားပါတယ်။သူမြင်လိုက်ရတဲ့ຢာကမိမတယောက်ထမင်းရင်ရှားကြီးနဲ့သပင်ကိုလည်းရှိမှဖားလာကြီးချတာလေအရကြီးကလည်းရှစ်ပေလောက်ရှိပြီးတော့အခေါင်းကြီးတစ်လုံးကိုလည်းခေါင်းမှာရွတ်ထားတယ်ပြီးတဲ့နောက်ပါဇက်ကအကောကွက်ကြီးနဲ့အောင်စိန်လောင်းကိုထားခဲ့ဆိုပြီးပြောတယ်ပြီးကြီးကလည်းဒီမင်းမကိုကြည့်ပြီးကြက်တဲ့တင်းနေရခွေးဥတန်တွေကပဝန်းကျင်ကိုဝါမြို့သွားတယ်လို့တဖန်ပြီးကြီးနှာခေါင်းတွင်းကိုအပေါင်းတွေကလည်းလှိုင်လှိုင်ဝင်လာတယ်ဒီတော့မှပြီးကြီးသတိပြန်ဝင်လာပြီးတော့နိဘသူလဲဘာလို့အောင်စိတ်လောင်းကိုလာတောင်းနေရလဲ။မင်းကငါပိုင်းတဲ့လောင်းကိုငါကိုခွင့်မတောင်းမင်းနဲ့ခိုးယူတယ်။မင်းကိုအပြစ်ပေးရမယ်။မင်းကလုံငမိုက်တာပဲ။ဒီမိမရဲ့အဆရာအတန်ကြီးကကြောက်ချမ်းပေါ်ရကောင်းလာပါတယ်။မျက်လုံးဆုံးနဲ့မီးဝင်းထောက်ပြီးတော့ပြေးကြီးကိုစားတော့ဝါတော့မလို့။နင်းဘသူလဲ။ငါကိုဘာလုံးမလို့လဲ။ငါနာမည်မဖဲဝါ။တိတ်ငိုင်းဆောင်မဖဲဝါ။ဖျက်ဖျက်မဖဲဝါ။မဖဲဝါဆိုတဲ့တန်ကြာမှာပြေကြီးခေါင်းမှုတွေထောင်ထက်သွားတယ်။ကျုပ်ကိုဘာမှမလုပ်ပါနဲ့ဗျာ။ကျုပ်တောင်းမှမှာလေဗျာ။အဲ့လိုပြောတဲ့အခါမှာမဖဲဝါတဟာဟာနဲ့ကြောက်စရာကောင်းတာကိုရဲမောတယ်။ပြီးတော့လက်ကြီးကိုစန့်တမ်းပြီးထောက်လိုက်ရ။မဖဲဝါလက်ကြီးစန့်လိုက်တာနဲ့တပြိုင်နက်ဘဲကမှမသိတဲ့ခွေးနဲ့ကြီးတုံးကောင်ငွေကိုငွေနဲ့တူတူထပ်ပေါ်လာတယ်။လိုက်ရအောင်မှာခွေးနဲ့ကြီးတွေရဲ့ကြောက်စရာအဆွဲပိုးတွေကိုပြေကြီးအတိုင်းသားလည်းမြင်ရတယ်။သူ့ဘဝအတွက်နောက်ဆုံးမြင်ကွင်းလို့ဆိုရမယ်။ချက်ချင်းဆိုတယ်လို့မဖဲဝါရဲ့ခွေးနဲ့ကြီးတွေကပြေကြီးကိုအတင်းမဲ့ဝိုင်းဝန်းပြီးတော့ကြိုက်ဖဲကုန်ပါတယ်။ရွာပြင်ဘက်ကပြေကြီးရဲ့ကြောက်မက်ဖွယ်ရာအော်တန်ကြီးကပတ်ဝန်းကျင်တစ်ခုလုံးကိုထိုးဖောက်သွားပါတယ်။ပြေကြီးတယောက်အဲ့ဒီခွေးနဲ့ကြီးရဲ့လုံးထွေးတက်ဖို့ရင်ဒီကုန်လုံးတန်ရတဲ့ချက်တွေနဲ့သွေးအလင်းလင်းဖြစ်ကနေရမှာတည်းမဲ့အသက်ငင်းသွားပြီ။တစ်ခဏကြာမှာတော့မဖဲဝါလည်းအောင်စိန်လောင်းကိုငကိုမူလာနေရမှာပြန်ပြီးထားလိုက်ပါတယ်။ပြီးတဲ့နောက်ပြေကြီးရဲ့အသက်ငင်းနေတဲ့ခန္ဓာကိုယ်ကြီးကိုသူထားလာတဲ့အကောင့်တွင်းကိုထည့်ပိတ်ပြပြီးတော့ပျောက်ကွယ်သွားခဲ့ပါတယ်။ရွာပြင်မှာကခွေးဥတန်တွေကတစားတစားစုညံလာတာမို့လို့ရွာတွေကလူတွေကင်းဆောင်တဲ့သူတွေအထိတ်တလန့်ဖြစ်သွားတယ်။မိကင်းဆောင်တဲ့လူတွေဆက်ပြီးတော့မအိတ်တိုင်းတော့ပဲနှုတ်လာတယ်။ဒါပေမဲ့ခွေးဥတန်တွေကတော့ရက်မသွားသေးဘာဖြစ်တာလဲမသိဘူးကွာခိုးတွေကလည်းဥရယ်ဟုတ်တယ်ကိုအောင်မောင်ကျုပ်လည်းကြားနေတာတော့ကြပြီဗျတခခုများဖြစ်နေသလားစောစောကတော့လူအော်တန်လို့ကြားလိုက်ရတယ်ဒါဒီဆိုတဲ့ကောင်းလေးရဲ့ပြောကြောင်းနားထောင်နေတဲ့အောင်မောင်တို့တစုမျက်လုံးပြူသွားကြတယ်ဟေးလူအော်တန်ဟုတ်လားဒါဒီဟုတ်တယ်ကိုအောင်မောင်ကျုပ်စီးသွားနေတာနဲ့ထားတော့တာဒီချိန်မှာခိုးတွေစအုပ်တာဗျပြီးတော့ရွာပြင်ကလူတယောက်အော်တန်ကိုပြပြပဲကြားလိုက်ရတယ်။တခါတည်းမဟုတ်ဘူးဗျ။သုံးခါတောင်ကြားလိုက်ရတာ။ဘယ်တော့ကကြားတာလဲကွာ။ကိုအောင်မောင်းလို့မနှုတ်ခင်ခဏလေးပဲ။အေးတာဒီ။ဒါဆိုမင်းကတကြီးကိုတောက်ခေါ်ပြီးတော့လိုက်ခဲ့
Tu ocean tuan ni macam la. Tadi le, tadi uo bahagut tak kau buat, mungkin teri kau ni kat tu tu be, terlawat. Aman ura karo, terus dia ada kosi kau ngah. Tadi jua jauh macam si go, terlakai jare. Aman ura usuri, jauh pun kalian langgau jodoh, lama makan lagi kan ni de, jarak kau buat tu alo, tu la jare. Dia ga, tetap kau terlaji. Beri, era kau ni mula. Hau deh gua, gua mau. Jadi gua terus cakap ni bilam tu. Ah, bawa saya saja gua. Baris bebel, tuar ramu tiga nayaun gua. Tadi lah mabe cibi sedemeh. Macam mana tadi uo wanai dulu. Tadi yo, tadi dah tunjuk bapa lari. Cakap dana depan ni, lama makan lagi kan ni de. Tetap kau dah lagi gua. Tadi lori alo, dan nama mabe dulu lagi awalnya. Bega kau dah lagi lekwa. Beri, bawa pun sah. Ha, cuk mau pun ya bawa biar. Tak tahu tu sama yang ada kau ni. Hello, ya ubi lo. Tadi kau na, eh kau na kau tak kade. Kau ni mah, pasi melisora. Alunga sebuah insan ni jadi. Tadi lekat ada be, kau punggung pun jilo. Atang ini le biji kau, aman mending tu leya wale. Ha, biji wala gua. Hei kau ni, mimin la jasa. Tadi kau elu belai do, tadi do biji do lu bilare. Tunggu ka, biji lu atang jadi jane, kau na rong kamera yerau. Mereka ribu gua, ada show ni deh. Jauh hari kan sesiapa sih gua, amian papa lo. Beri le kau ni ka, biji ye gua kena gua topu jual lo. Biji dia, ada wujud cawin tua wale. Eh, tapi tera kemana tak gua gua. Tapi suruh le, biji langgu siapa papa lo. Mana cama be, lo siapa dah selalu me. Aku rasa cina le nabi. Biji ye kau ni la gua, awasai, mata jin pina mana ya cabi le deh. Alau ni gua. Betul mah, sahmi mah ayah ramu, alun tu baru senarai, tiada yang tak kira. Susenaga, sedai sedelo, nanti ni taji uo ba, biji ye temu dekian tu, alangu sesiwo jalan jabe me, biji ye alang nama ka, alang terarai kau dah laji ba, jauh cemana, jauh ke tua ke ba le, tibian, tanodega cepau, tanye mulai, biji me dekian ka, taji dah tungsi ne awasin alangu, cihuare ko kudu melu alang salu ke jau, tiaw san tiaw sa biawing ani. Tiada orang tidur le. Tapi me, biji yang lama ni, ayam lama terhalai kau dah lagi garau, beri saja, pelosong tak kebal le. Biji yang kau dah lagi pelosong tapi, tapi macam yang mabe, cuci ni amur ku, bawa lagi biar mana. Tiada ka, ni asal naik yau dana, jauh jauh le antai, sedar yuisha ni le, kau dah lagi telau. Ani kan melaya tu garau, biji yang kau dah lalu, ada biar naik ne. Tapi juga dia kau ni dengar, biji ka lantuk sedar lalu le, sujud biar ne. Kelisa kuisau, nyasat naik turane, jawarega tu lulu yuisha ni tade, kau dah lagi gua miale. Tadi dah tungsi le, biji ya nausia piumu, jangan muzal. Jangan bawa ngau wandale, macam asalu, jawarega mukau yuisha lagi, saya buat miale macam piatun nudo lo, mungkin tak kelingan dile, tadi piat miale. Tadi jau, jawarega dah curau, dia aku sungguh tak kere. Jawar lu uye, terzarzar nederan nela biro, nausong jangan tu bega. Mewujud asing yang dapat kahwin biro, atau sungguh ni, asal tak malu. Tiwa liga biadang tua kebi, pungsu mewujud dah, jangan kebal. Tapi me, niya sedanai, titi jauh dai, tetap kau dah lagi, aku garo, jual ni lantai me, kejauh ni kebal. Di mana me, tenor tensa pikirai, peralokan selain pisau mabi, nado rasa nu cepat terjele, sejenak jengkoi cemajine, jisanu muzah.